တရားတခင်ဤမိမိ၌တပါရီရောတာတော်ကိုစွန့်တော်မူ၏တာလောကီသားတို့ကိုချစ်တော်မူ၏ရှင်ယောဟာဖြစ်၏ကြောင့်တိုင်းတော်ကိုဆက်ချ